အားလုံးမင်္ဂလာပါ။ဒါကျွန်တော်တို့ဒီအရှိမနော်ဒီ chapter 1ပေါ့လေ။အကောင့်လေးနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ intro လေးပြောပြပါပြီ။ဟုတ်ကျွန်တော်တို့ဘယ်အကြောင်းတွားမလဲဆိုတော့ chapter 2ကိုတွားမယ်နော်။အဲ့တော့ဒီခါကြာလို့ရှိရင်တော့ကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ demand entry ဆိုတဲ့ system ပေါ့။ demand entry ဆိုတာကဒါ transition တစ်ခုဖြစ်မယ်ပေါ့เนาะအဲ transition တစ်ခုဖြစ်မယ်ဆိုလို့ရှိရင်နှစ်ဖက်မှာစည်ရင်တွင်းနေဆိုတဲ့စနစ်ပေါ့အဲစနစ်လေးကိုကျွန်တော်တို့ကဒီစည်ရင်နေတွင်းနေအခါမှာအသုံးပြုတယ်เนาะအဲဒါကြောင့်မို့ဒါဒီ account ထဲမှာဒါအခြေခံအကျဆုံးပဲเนาะဘာလို့ခေါ်လဲဆိုတော့ demand entry system လို့ခေါ်တယ်ဟုတ်ပြီเนาะလုံဆောင်ချက်တစ်ခုဖြစ်တယ်ဆိုလို့ရှိရင်ဒါကျွန်တော်နှစ်နေရာမှာ record လုပ်မယ်ပေါ့เนาะအဲ့လားကို demand entry bookkeeping လို့လည်းခေါ်တယ်โอเคตัวเนี่ยไอเดียก็ตึกขวักแกยไม่รู้เราบาไล่ได้สรแล้วว่าดีซีนซ่าอยู่ป่ะเนาะซีนซ่าซีนซ่าอูเลยပြောလို့ရပါတယ်ကျွန်တော်ဒီ stationary sign นี่มาเนาะเราดีตั้วแหวไล่ได้ရှင်เลยยาเซนเต็มป่ะเนาะเราเราดี T account ป่ะเนาะซ่าไอ้ตัวเนี่ยกูอเลยอ่ะนี่ปายไล่มั้ยดาตั้วป่ะเนาะเราเบเบ้ชันชื่อมั้ยญาเบ้ชันชื่อมั้ยป่ะเราดีแบบไถ่มาจ้ะเราบาทําเลยสร account เนี่ยကောင်းရဲ့ name ဆိုတာဒါစင်းရဲ့နာမည်ပေါ့ဥမာကိုကကွန်ပျူတာဝယ်တယ်ဆိုလို့ရှိရင်ကွန်ပျူတာအကြောင်းအစင်းတွင်းကျင်တယ်ဆိုရင်ဒါကွန်ပျူတာစင်းအစင်းရဲ့အကောင်ပေါ့ဟုတ်ပြီနော်ကိုကဒီပစ္စည်းကိုရောင်းလိုက်တယ်ဆိုတော့ဒါစင်းရဲ့လေးကိုတွင်းကျင်တယ်ဆိုရင်ဒီအကောင်ရဲ့နာမည်ကဘာလို့ဖြစ်သွားလဲဆိုတော့စေးအကောင်ပေါ့ဟုတ်ပြီနော်အဲဒါမှမဟုတ်ရှင်ကိုကဒါ expenditure တစ်ခုခုကိုတုံးလိုက်လို့ဥမာထားပါတော့ traveling expense ကိုတုံးလိုက်လို့ traveling expense ကိုစင်းရဲ့မှတ်ကျင်တယ်ဆိုလို့ရှိရင်ဒီနေရာမှာ traveling expense ပေါ့ဟုတ်ပြီနော်အခုလောလောဆယ်ကတော့ပထမဆုံးစဉ်းနေနေတာကျွန်တော်တို့ကတော့ access liability captain เนาะဒီ၃ခုကိုပဲဒါကျွန်တော်စဉ်းတွင်မယ်ပေါ့เนาะပြီးတော့မှ now expanding income ကိုဆက်ပြီးတော့စဉ်းတွင်တဲ့အကြောင်းဆက်ပြောမယ်เนาะဟောဒီ chapter 2မှာကကျွန်တော်ဘာအကြောင်းမဲ့ပါမှာလဲဆိုတော့ access liability equity ကိုစဉ်းတွင်တာပဲပါမယ်ဟုတ်ပြီနော် access equal to capital plus liability ဟုတ်တယ်เนาะโอเคအဲ့တော့ကျွန်တော်ဒီဒါဆိုင်ရက်တရက်ကိုကျွန်တော်တို့ကအလဲရနေပိုင်းလိုက်တယ်ပိုင်းလိုက်ပြီးတော့ဒီအပေါ်မှာအကောင့်ရဲ့နာမည်ရေးတယ်ဘယ်ဘက်ချမ်းရင်ညာဘက်ချမ်းရင်เนาะဘယ်ဘက်ချမ်းမှာဘယ်နှကောလံပါလဲဆိုတော့၃ကောလံပါတယ် date ရဲ့ date ရဲ့ date ဆိုတာကတော့အကြောင်းအရာတွေပေါ့เนาะဘာလို့လဲညာလို့လဲဆိုတော့အကြောင်းအရာတွေပေါ့ပြီးလို့ရှိရင် amount ပါမယ်ပြီးလို့ရှိရင်ဟိုဘက်နဲ့ဒီဘက်ကိုခွဲထားကြောင်တိအောင်လို့ပေါ့နော်ကျတော့ဒီကိုပါဘူးဇာရဲ့လွတ်မှာရေးပြီးသားဆွဲမယ်ဆိုလို့ရှိရင်တော့ဒီအလဲကိုမြင်းနှစ်ကြောင်တော့ပူပြီးတော့ဆွဲလိုက်တယ်ပေါ့နော်နည်းနည်းထင်းချင်းထင်းထင်းရှားရှားဖြစ်သွားတာပေါ့ဒီညာဘက်ချက်မှာလည်းဒီတိုင်းပဲ date date amount ပေါ့နော်ဘယ်ဘက်ချက်မှာဘယ်ဘက်ချက်ကိုဘာလို့ခေါ်လဲဆိုတော့ debit လို့ခေါ်တယ်။နောက်ညာဘက်ချက်ကိုကြတော့ credit ပေါ့နော်ညီမလို့ကြတော့မီစာမီရှင်လေးပေါ့ဟုတ်ပြီနော်နောက်ဒါ account တစ်ခုရဲ့ structure ပေါ့အဲ့ဒီ account တွေမှာဘယ်လိုစီရင်တွင်မလဲနော်အဲ့လိုစဉ်းတွင်းမယ်ဆိုလို့ရှိရင်ဒီဘန်ဒီစနစ်လေးကိုမှတ်ထားဖို့လိုတယ်နော်အဲ့တော့အခုကပြင်မှာက SSL liability ရဲ့ captain ရဲ့ဒီတုံးကိုပဲတွင်းမှာနော်အဲ့တော့ SSC ကအတိုးရှိနိုင်တယ်အယောရှိနိုင်တယ် SS တိုးရင် debit SS ယောရင် credit ဟုတ်ပါနော်အဲ့တော့ဆိုလို့ရှိရင်ကိုကဒါဒီ SSR liability လား captain လားဆိုတာကိုဟောပြီနော်ဒါကျွန်တော်တေးတေးချာချာခွဲတက်တယ်ဆိုရင်အဲ့တော့เนาะအဲ့ SS ကဒါတူမာလာယောမာလာဆိုတာကိုဆက်ပြီးတော့ဆုံးဖြတ်ရုံပဲဟုတ်ပြီเนาะဒါကြောင့်ကျွန်တော်အရှိမ assignment တစ်ခုလုပ်ခဲ့တယ်ဒါ SS လာဒါ liability လာဒါ captain လာပေါ့เนาะအဲအဲ့လားလေးတွေလုပ်ခဲ့တယ်လုပ်ခဲ့ပြီးတော့ကျွန်တော် SS ရဲ့အတိုးလေးအယောတွေ liability ရဲ့အတိုးလေးအယောတွေကိုဒါကျွန်တော်တို့ assignment အနေနဲ့လည်းလုပ်ခဲ့ပြီးဒါဟုတ်ပြီเนาะဒါနောက်တစ်ခုကပါ liability liability ကိုတိုးတယ်ဆိုရင်ကျွန်တော်ဘယ်ဘက်မှာထည့်မလဲ credit SS ရဲ့ liability ကပြောင်းပြန်နော် library တိုးရင် credit library ယောလို့ရှိရင် debit အဲအဲ့လိုပဲ capital တိုးရင် credit capital ယောရင် debit ဒီကောင်ကဘာလဲဆိုတော့ကျွန်တော်ဒီ accounting equation ကိုအခြေခံထားတဲ့ပုံစံပေါ့နော် assets equal to capital plus liability capital နဲ့ liability က side တူတယ်ဟောနော် side တူတယ်သူကတစ်ဖက်မှာရှိတာဒါကြောင့်မလို့ capital နဲ့ liability စရင်တွင်းပုံတွင်းခြင်းဟာတူတူပဲနော်တိုးတယ်ဆိုရင် credit ယောတယ်ဆိုရင် debit အဆက်ကျတော့တိုးရဲဆိုရင် debit ရောရဲဆိုရင် credit တော့ဒါလေးမှတ်ထားပေါ့ဟုတ်ပြီနော်ပြီးရင်ဘာအကြောင်းဆက်သွားမလဲဆိုတော့ဒါကတော့ကျွန်တော်ရဲ့ပိုပိုင်းနီလန်ပေါ့နော်ဒါစာအုပ်ထဲမှာလည်းသူကအင်အောက်မက်သက်တွေပါရင်ပြောထားတယ်ဒါပေမဲ့ဒါကတော့ကျွန်တော်ကိုယ်တိုင်ထွင်ထားတဲ့နီလန်တစ်ခုပေါ့နော်အဲ့တော့ဒီနီလန်လေးနဲ့လားအစင်တိုင်းတာတွားမယ်ဆိုလို့ရှိရင်ဒီ၄စင်းနဲ့လားကျွန်တော်ဒီစည်ရင်းတွင်းပုံကိုချင်းကပ်မယ်ဆိုလို့ရှိရင်တော့ဘယ်စည်ရင်းမှာတွင်းရတာခက်ခဲတယ်ဆိုတာမျိုးမရှိဟုတ်ပြီเนาะเราဖက်ဆောင်တဲ့မှာပြောတယ်ဆိုတော့เนาะဒီဒါသူရဲ့စင်တွင်းပုံမျိုးဒါကျွန်တော်တို့ကြော်လိုက်မယ်ဒါခုပါဘူးတော့ဖတ်ကြည့်ခြင်းเนาะဒါသူရဲ့ဒါ
အင်အောင် approach ရေဆိုပြီးတော့သူကတော့ပြောတာပေါ့လေဒါပေမဲ့ကျွန်တော်ကတော့ကျွန်တော် idea နဲ့ကျွန်တော်ပေါ့နော်အဲ့တော့ပထမဆုံးအဆင့်ကနော်ဒီ accountant တယောက်အနေနဲ့ဘာလို့တတ်ဖို့လိုလဲဆိုတော့ဒီ transition တစ်ခုဖြစ်လာပြီဆိုလို့ရှိရင်နော် transition တစ်ခုဖြစ်လာပြီဆိုရင်ပထမဆုံးအနေနဲ့ account နှစ်ခုကိုအဲ transition တဲကနေပြီးတော့ဆွဲထုတ်တတ်ဖို့လိုတယ်ဥပမာပြဆိုရင်လက်ငင်းရောင်းတယ်တစည်းကိုလက်ငင်းရောင်းတယ်ဆိုတာကဒါ transitionလည်းငင်းရောင်းလိုက်တယ်ဆိုတဲ့အဲမှာကျွန်တော်တို့စရင်တွင်းလို့ရတဲ့အကောင်နှစ်ခုပါနေတယ်။ပါလေ။ဟာနော်။လည်းငင်းရောင်းတော့ဒါကျွန်တော်တို့ပတ်ဆိုင်ရမယ်။ဒါပြီး cash account ပေါ့။ဟုတ်တယ်နော်။နောက်ရောင်းချလိုက်တာဖြစ်တဲ့အတွက်ရောင်းခြင်းဆိုတဲ့အကောင် C ပေါ့။ဒီလိုမျိုးဟုတ်ပြီနော်။ sorry အခုကကျွန်တော်တို့က assets liability equity ပဲပြောမှာဖြစ်တဲ့အတွက်နော်။ဒါကျွန်တော်တို့ဒီ assets တွေကိုဝယ်လိုက်တယ်ပဲထား။ဟုတ်ပြီနော်။ assets တွေကိုဝယ်လိုက်တယ်ဆိုတဲ့နော်ဘလိုဝယ်မလဲလက်ငင်းဝယ်မယ် SSC ကိုလက်ငင်းဝယ်မယ်ဆိုတော့ transition လှုပ်ဆောင်ချက်တစ်ခုအကောင့်နှစ်ခုဆွဲထပ်တူလို့ရတယ်။ asset ကိုဝယ်လိုက်တာဖြစ်တဲ့အတွက်တက်ဆိုင်ရာ asset အကောင်လက်ငင်းဝယ်လိုက်တာဖြစ်တဲ့အတွက် cash အကောင်ဒီလိုမျိုးဟုတ်ပါနော်အလားတူပထမဆုံးအဆင့်က2 account ကို identify လုပ်တတ်ဖို့ပါအရင်အရေးကြီးတယ်။အဲဒီပထမဆုံး first step မှာမှားတာ ਨੇ တခြား second step တွေ third step တွေနော်ဒီ fourth step တွေအားလုံးအပုံမှားတော့မှာပဲတော်ပါတယ်เนาะအဲ့ဒါကြောင့်ပထမဆုံးအဆင့်အနေနဲ့ဒါကျွန်တော်တို့ accountant ဟာ account နှစ်ခုကိုဆွဲထုတ်တတ်ဖို့လိုတယ်။ဒီမှာသူများစီရဲ့ပတ်စံချီးတယ်။သူများစီရဲ့ပတ်စံချီးတယ်ဆိုတော့ transition ထဲမှာပတ်စံ cash account သူများစီကတွားချီးတာဖြစ်တဲ့အတွက်ကိုယ်မှာ liability ဖြစ်သွားပြီ။ liability account တစ်ခု cash account တစ်ခု liability account တစ်ခုဒီလိုမျိုး။ပိုင်ရှင်ကလုပ်ငန်းတွေကိုရင်းနှီးထည့်တယ်။ဘာနဲ့ထည့်လဲဆိုတော့ cash ကိုထည့်တယ်ပိုင်ရှင်ကလုပ်ငန်းထဲကို cash ထည့်တယ်ဆိုလို့ရှိရင် cash ဆိုတဲ့ဥစ္စာရဲ့ပိုင်ရှင်နဲ့ပတ်သက်နေတော့ capital ရဲ့ cash account capital account အဲအဲ့လိုမျိုး account နှစ်ခုကိုဆွဲထုတ်တတ်ဖို့အရင်အရေးကြီးတယ်အဲ account နှစ်ခုရပြီဆိုလို့ရှိရင်ဒုတိယအဆင့်ကဘာကိုတတ်မှတ်ရမလဲဆိုတော့ account တွေရဲ့အမျိုးအစားကိုတတ်မှတ်ရမယ်ဥပမာအရေးဆိုရင် cash ဆိုရင် assets ဒီလိုမျိုးဟုတ်ပြီနော်ဒါအဲ account တွေရဲ့အမျိုးအစားကို identify လုပ်ဖို့အဲ့လားရယူသွားပြီဆိုလို့ရှိရင်တတိယအဆင့်အနေနဲ့ကဘာလုပ်မှလဲဆိုတော့အတိုးရောကိုစဉ်းစားမယ်။အဲ့တော့ကျွန်တော် identify လုပ်ခဲ့တယ်ဆိုတော့အကောင့်ကတော့เนาะ SSC ကတိုးွားတာလားယော့သွားတာလားအဲ့လိုပဲ liability ဆိုတာကြီးကတိုးွားလာလားယော့သွားတာလားဒါလေးကိုကျွန်တော်စဉ်းစားတတ်ဖို့လိုတယ်။အဲ့လားရပြီဆိုလို့ရှိရင်ကျွန်တော်တို့စဉ်းရင်တွင်လိုက်မယ်။ဘာကြောင့်လဲဆိုတော့အတိုးရောတွေကိုရပြီဆိုလို့ရှိရင်ဒီမှာသိပြီလေ။ asset တိုးရင် debit asset ယော့ရင် creditLarry do in credit, Larry yaw in debit. အဲ့ဒါ capital do in credit, capital yaw in debit. ရမယ်နော်။ Okay, ဒါဆိုလို့ရှိရင်ကျွန်တော်ဒီ assets ရဲ့ liability ရဲ့ capital ရဲ့ကိုစရင်ဘယ်လိုတွင်းမလဲဆိုတာလေးကိုကျွန်တော် question နဲ့ပဲတစ်ခါတည်းကျွန်တော်တို့ practice လုပ်ကြည့်မယ်နော်။အဲ့တော့ question number က 2.1 ပေါ့နော်။ 25 page number 25ကိုကြွားမယ်နော်။ Okay.အဲ့တော့ကျွန်တော်တို့ဒီ question number เนาะဇာ 2.1 ကိုတွားမယ်เนาะ 2.1 ကိုတွားမယ်အဲ့တော့အဲ 2.1 ဆိုတာက page number 25မှာရှိတယ်ပေါ့เนาะအဲ့တော့ကျောင်းသားကတော့မလိုရမလဲဆိုတော့ကျွန်တော်ဒီ A4 တရွက်ရှိတယ်เนาะ A4 ဒါစာမျက်နှာရှိတယ် MR ကိုစာရွက်ကိုအလဲကိုတစ်ချမ်းချိုးလိုက်တစ်ချမ်းချိုးလိုက်လို့ရှိရင်ခောက်ရာလေးရမယ်เนาะအဲအလားကိုထပ်ဝက်ဝက်လိုက်တော်ဝလာပြီလို့ရှိရင်ဘယ်ဘက်မှာကြာတော့ date description amount ပေါ့เนาะညာဘက်မှာလည်း date description amount ပေါ့เนาะဒါတွေကဆောင်းဝန်းမှာလုပ်เสียမှာမလို့ဆောင်းဝန်းမှာ account ဆွဲเสียရလို့လဲဆိုရှင်သူက account တခါတယ်ဆွဲပေးထားမယ်ဒီထဲကเนาะဘာတွေထည့်မလဲဆိုတဲ့အရာလေးတွေပဲကျောင်းသားလိုက်ထည့်เสียရလို့လဲဟုတ်ပြီเนาะအဲ့တော့ account တွေကတော့အစင်တက်ဆွဲပြပေးမယ်เนาะအဲ့တော့ဒါကျွန်တော်ဒီအဲ့လိုဒီလိုမျိုးဒါဒါကို T account လို့ခေါ်တယ်เนาะ T account လို့ခေါ်တယ်ဘယ်ဘက် channel ကိုဘာလို့ခေါ်လဲဆိုတော့ debit channel ညာဘက် channel ကတော့ credit channelဟုတ်ပြီနော်ဒါဆိုကျွန်တော် question လေးစာပြီးတော့ကြည့်မယ်နော်အဲတော့ question number 2.1 ကဘာပြောလဲဆိုတော့ write at the assets and liability and the capital account နော် assets and liability capital account အသုံးကိုဆွဲပြီးပါအဲတော့ဘာအကောင့်နေလဲတော့မသိဘူးပေါ့နော် asset ထဲမှာအများကြီးဖြစ်နိုင်တယ် to record a foreign transition in the records of JP နော် JP ဆိုတဲ့လုပ်ငန်းရဲ့နော်ဒီကျွန်တော်တို့ဒီစာရင်းလေးကိုတွင်ရမှာပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီ JP စာရင်းဆောင်ပေါ့နော် JP စာရင်းဆောင်အဲ့တော့ write at
เนาะบาดาซวยมาก็ asset เลยป่ามั้ย liability တွေလည်းပါမယ်ဟုတ်ပြီเนาะနောက်တစ်ခုကပါလဲဆိုတော့ကျွန်တော်ဒီဒါ capital လည်းပါမယ်เนาะ capital လည်းပါမယ်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီ question ဒါအမှ 2003 အတွက်เนาะ 2003 ခုနှစ် July လတရက်နေ့မှာနံပါတ်1ကပါပြောလဲဆိုတော့ started at business with 6,200 in the bank လုပ်ငန်းတစ်ခုကိုပတ်စံ 6,200 ဘန်နဲ့ရင်းပြီးတော့အရင်းကြီးထည့်ပြီးတော့စလုပ်ပါလေတဲ့ဒီလိုပြောတာဒါဆိုရင်ကျွန်တော်တို့ဒီ demand entry ရဲ့ rules ရလာဆိုရင်ပထမဆုံးအစင်းကဒါကျွန်တော်တို့အဲ့ transition ရတစ်ခုเนาะလုပ်ငန်းထဲမှာအရင်းကြီး 6,200 ဘန်နဲ့ကိုစထည့်တယ်ဒါက transition တစ်ခုအဲ့ကောင်ကျွန်တော်တို့ကစင်းတွင်းဖို့အတွက်ကို account နှစ်ခုရှာရမယ်ခင်ရှားရှားကြီးကတော့ bank account ဟုတ်ပြီเนาะအဲ့တော့ bank account ကို highlight လုပ်လိုက်ပေါ့เนาะ bank account ခင်ရှားရဲ့နောက်ตัวไอ้6,200บาทแบนเนี่ยโหบาตั่วဝင်လာတာလေဟုတ်တယ်เนาะအရင်ကြီးလို့တို့ဝင်လာတာမဟုတ်ဘူးလားเนาะလာရောဒီ bank account ရဲ့နောက်တစ် account တစ်ခုอ่ะဘာ account ဖြစ်မလဲ capital account လာရောကျွန်တော်ကဘာလို့လိုက်မလဲဆိုတော့ capital account ရဲ့နောက်တစ်ခုက bank account เนาะโอเคแล้วကျွန်တော်တွင်ရမယ် currency ကတော့ตัวတော့ดอลลาร์เนี่ยတော့6,200ကိုဒါကျွန်တော်တို့ထည့်လိုက်တယ်ဆိုတော့ bank account နဲ့ capital account ရဲ့ account နှစ်ခုရပါပြီเนาะအရှိမလည်းပြောထားပြီးဒါပထမဆုံးဆင်းက account နှစ်ခုကိုရှာရမယ်ဒုတိယဆင်းကဘာကိုရှာရမလဲ account ရဲ့ type ကိုရှာရမယ်အဲ့တော့ capital ကတော့ capital type ပေါ့ bank ကဘာဖြစ်မလဲ asset type ပေါ့ဝင်လာတယ်เนาะဝင်လာလာပြည့်တဲ့အတွက် bank ထဲမှာပတ်စံတွေရှိနေပြီအဲ bank ထဲမှာရှိတဲ့ပတ်စံတွေကလုပ်ငန်းနဲ့ဆိုင်သွားပြီလုပ်ငန်းကနေပြီးတော့ control လုပ်လို့ရတယ်ဟုတ်တယ်เนาะအဲ့ဒါကြောင့်ဒီ bank account ကိုကျွန်တော်တို့ပြောမယ် asset type လို့ပြောနော်ဒီကောင် asset ကတည်းကအဲ့တော့တတိယဆင်းကဘာလုပ်မှလဲဆိုတော့အတူရောစဉ်းစားမယ်အတူရောစဉ်းစားတော့ဘန်နဲ့ရောပတ်စံတွေဝင်လာတော့မတူလာဘူးလား asset တူလာလေ asset တူလာတယ်ဆိုတော့ဘယ်မှာထည့်မလဲ debit 6,200ဟုတ်လားနော်အဲ့အဲ့လိုပဲနော်အဲ့ဘန်နဲ့ရောပတ်စံတူလာတယ်လို့ပဲလုပ်ငန်းထဲမှာအရင်းကြီးတွေထည့်လိုက်တော့အရင်းကြီးတွေများမလာဘူးလားအရင်းကြီးတွေများလာတယ် capital တွေများလာတယ်ဆိုဘယ်မှာထည့်မလဲ credit sideဟုတ်တယ်နော်ကပ်တန်များလာရင် credit side အဲ့တော့ okay ပြီးပါပြီဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ကဒီတိုင်းပဲရေးလို့တော့မကောင်းဘူးပေါ့လေနော်ဒိတ်လေးပါလေတော့တတ်တင်တာပေါ့ဒိတ်က 20H3 20H3 ရဲ့ band လေးဆိုတော့ July လတရက်နေ့ဟုတ်ပြီနော် July လတရက်နေ့အဲဒီဘက်မှာလည်းဒီတိုင်းပဲ bank account ထဲမှာဒီလို debit ထည့်တယ်ဆိုတာကဘာအတွက်လဲတော့ဒီ2003 July လတရက်နေ့အတွက်ဒါဒီမှာ description description ကညှိုးလိုက်ရုံပဲเนาะဘန်ထဲမှာ6,200 debit ဝင်လာတယ်ဆိုတာဘလူးဇီယာဝင်လာလာလဲဆိုတော့ capital ဇီယာဝင်နေတာဟုတ်เนาะ capital ဇီယာဝင်လာတာအဲလိုပဲ capital မှာ credit ဝင်လာတယ်ဆိုတာကဘလူးနဲ့ချိတ်ဆက်မှုရှိနေလဲဘန်နဲ့ချိတ်ဆက်မှုရှိနေပြီးပါပြီတော့ demand ပြီးရုပ်ပါဆိုရင် bank account မှာ debit capital account မှာ credit ဒါပဲဟုတ်နော်တင်းင်းလေးရပါပြီဆိုလို့ရှိရင်နော်စည်ရင်းတွေကကိုယ့်အောင်ကြိုက်တယ်လို့သိလို့ရတယ်ကြိုက်တဲ့စည်ရင်းလာတယ်အကုန်တွင်းလို့ရတယ်အလွတ်ကြီးမကြံနဲ့နော်ဒါဒီအခြေခံမှာဒါကျွန်တော်တို့ဒီ account နဲ့ပတ်သက်ပြီးတော့ဒါအလွတ်ကျက်တာကိုကျွန်တော်ကတော့လုံးဝမကြိုက်ဟုတ်ပြီနော်ဒါတွေကကြက်စရာမလို့ဒါကကိုယ့်က professional line ဟုတ်ပြီနော် academic line မဟုတ်ဘူးဟုတ်နော်ဒါတော့မကြံနဲ့အဓိပ္ပာယ်မရှိကြက်တာလုံးဝအဓိပ္ပာယ်မရှိ academic line မှာကြက်တာအဓိပ္ပာယ်ရှိတယ် professional line မှာကြက်စရာမလို့ကိုယ့်ရဲ့ဒါ decision နဲ့ပဲတော့ဟုတ်ပါเนาะအဲ့တော့ဇူလိုင်လ1ရက်နေ့ပြီးပါပြီ။နောက်2ရက်နေ့ကိုတွားမယ်။2ရက်နေ့ကိုဖတ်မယ်เนาะ board board ဆိုတာဘာလို့တာလဲဝယ်လိုက်တာ။ဘာကိုဝယ်လဲဆိုတော့ office furniture office furniture ကိုဝယ်တယ်။ဘာနဲ့ဝယ်လဲ buying check အမှ check เนาะအဲ့တော့ check လက်မှတ်နဲ့ဝယ်တယ်ဆိုတော့ check ဆိုတဲ့ကိစ္စရဲ့ကဒါ bank ထဲမှာ current account ဖွင့်ထားမှာ check ဆိုတဲ့ဟာအသုံးဝင်ရှိတာ။ဟုတ်ပြီเนาะအဲ့ဒါကြောင့် check ဆိုတဲ့ဟာကဒါ blue နဲ့ဆိုင်တယ်ဘန်ကောင်နဲ့ဆိုင်နေအဲ့တော့ check လေးကို highlight လုပ်ပြီးတော့ကျွန်တော်တို့ကအကောင့်နှစ်ခုရှာရမှာเนาะအဲ့တော့ check လေးကို highlight လုပ်လိုက်ဒါဘန်ကောင်ဟုတ်နော်အခုဒီ transition ကဘာလုပ်တဲ့ transition လဲ office furniture ဝယ်တဲ့ transition ဟုတ်နော်တော့ဒါဆိုရင်နောက်ထပ်အကောင့်တစ်ခုကဘာဖြစ်မလဲ office furniture ဟုတ်နော်အကောင့်နှစ်ခုရပါပြီကျွန်တော်တို့ပထမဆုံးအဆင့်ပထမဆုံးအဆင့်ကအကောင့်နှစ်ခုရှာရတယ် check ကိုတွေးတော့ဒါကျွန်တော်တို့ကဘန်လို့သိရမယ်နောက်တစ်ခုကဘာလဲ office furnitureဟုတ်တယ်နော်တော့ bank account ကထောင်ပြီးွားပြီ bank account ရှိပြီဒါဆိုကျွန်တော်တို့ဘာထပ်ထောင်အောင်လဲဆိုတော့ office furniture
รอติกาโรนัทองตองคุณเนี่ยเนาะจุลัยนาในยานีบอกโอเคถ้าว่าติกาโนมาเนี่ยรออากาศนักว่ารอยาวาบีดุริยาสิงห์บาลวามีก็อากาศมีไตกูเซนดามีเอาเนาะแทนสุราบาไตเลยเอสเอสเอาเนาะออฟฟิศเฟอร์นิเจอร์ออฟฟิศเฟอร์นิเจอร์ตัวกูเนี่ยโยมาโตเนี่ยสูดเฟอร์นิเจอร์ที่สบวยลูบีดูลูทายกงลูทายอะไรเนาะรอโรงงานตะคู่นี่เนี่ยจีเมสูยินเอาเนาะดีเฟอร์นิเจอร์สุราก็โรงงานเย่ไรเดอร์คอนโทรลเดมาชีเนาะดีเฟอร์นิเจอร์กูไปโตมเลยเนาะปั้นอุซินทาจินเนี่ยทาเมคอมพิวเตอร์ตื่นจินเลยตื่นเมตบบ่เนาะแล้วกูต้งญินน่ะต้งเนาะกูตัวกูมาส่งเพชรขวินชื่อเนี่ยแล้วจากหมดที่ออฟฟิศเฟอร์นิเจอร์อ่ะเนี่ยบาลูตําแหน่งเลย SS สู่ตําแหน่งถ้าดูปั้นอ่ะเนี่ย SS ออฟฟิศเฟอร์นิเจอร์อ่ะเนี่ย SS ดุริยาเซ็นปีวาบีปรมาเซ็นก็อะคาวนะกูถองเนี่ยดุริยาเซ็นก็รออะคาวนี่เยอภิวซาออสนายอะกูอะคาวนี่เยอภิวซาปีวาบีตติยาเซ็นก็บาออสนามเลยอะดูยอဟုတ်ပြီအဲ့တော့လုပ်ငန်းထဲကို office furniture တွေဝယ်လိုက်တော့ office furniture တွေများမလားဘူးလားเนาะ asset တွေများလာတယ်ဆိုတော့ asset တွေများလာရင်ဘယ်မှာထည့်မလဲ asset တွေများလာရင် debit side เนาะဘယ်လောက်ကိုဝယ်လိုက်တာလဲဆိုတော့3,800ဟုတ်လားเนาะ asset တွေများလာရင် debit side အဲ့တော့ဒီ asset ဆိုတဲ့ဟာတွေက3,800ဘိုးဘိုးเนาะ3,800ဘိုးကြီးကိုဝယ်လိုက်တာကဘယ်လိုပါဝယ်လိုက်တာလဲဘဏ်နဲ့ဝယ်လိုက်တာဟုတ်ပြီဒါတို့ဘန်ကိုစဉ်းစားမယ်ဘန်ကလည်းဘာမျိုးစားလဲ SS ပဲလုပ်ငန်းထဲမှာရှိတဲ့ပတ်စံတွေဘာဖြစ်သွားမှာလဲထွက်သွားမှာနည်းလုပ်ငန်းမှာရှိတဲ့ပတ်စံတွေထွက်သွားတော့ SS တွေမရောပါဘူးလား SS ရောရရဲဆိုတော့ credit side SS 2 in debit SS ရောရင် credit ဒါကြောင့်မို့3,800ရတယ်လေးပဲဟုတ်ပြီနော်ပြန်ပြောမယ်အကောင့်နှစ်ခုကိုတက်ပတ်တယ်အကောင့်နှစ်ခုက office furniture နဲ့ဒါကြောင့်ဘန်ကောင်ပေါ့ဒုတိယအဆင့်ကအကောင့်တွေရဲ့ type ကိုစဉ်းစားတယ်။ office furniture ကလည်း SS ၊ bank ကလည်း SS ။တတိယအဆင့်ကဘာကိုစဉ်းစားလဲ။အတိုးရော့ကိုစဉ်းစားတယ်။ office furniture တွေတိုးလာပြီးတော့ bank တွေရော့သွားတယ်။ဟုတ်ပြီ။ဒါဆိုစဉ်းတွင်းလို့ရပါပြီ။ asset တိုးရင်တိုးတဲ့ကောင်က debit ၊ asset ရော့ရင်ရော့တဲ့ကောင်က credit ။ရမနော်။ဟုတ်ပြီ။ဒါဆိုကျွန်တော် date လေးဖြေရအောင်။20/3အလားပဲနေလဲဆိုတော့ second July ဟုတ်နော် 20/3 second July အဲ့တော့ဒီ description ညွှန်အောင်ဘန်နီရော့ပါတယ်ဘာကြောင့်ရော့ပါတာလဲ office furniture ကြောင့် office furniture တွေတိုးလာတယ်เนาะဘာကြောင့်တိုးလာလဲဘန်ကြောင့်ဒါပဲပြီးပါပြီเนาะ very easy နောက်နံပါတ်3စဉ်းစားမယ်เนาะကြားရနော်နံပါတ်3 board computer computer တွေဝယ်လိုက်တယ်လာဘိုးဝင်လဲဆို1710ကို on credit ဆိုအကျွေးကိုပြောတာเนาะဘလူးစီယာဝင်လဲဆို VPC limited စီယာအကျွေးဝင်နေဒါဆိုဒီ transition ကဘာလို့တဲ့ transition လဲဆို computer တွေအကျွေးဝင်တဲ့ transition ဟုတ်လား transition တကူရပါပြီ transition တကူရပါပြီဆိုကျွန်တော်တို့ဘာကိုဆွဲထုတ်မှာလဲဆို account နှစ်ခုကိုဆွဲထုတ်မယ် account နှစ်ခုကဘာဖြစ်မလဲနော်စဉ်းစားကြည့်အောင်ပုံရနေမှာကွန်ပျူတာဝယ်တယ်ဆိုတော့ရှင်းတယ်ကွန်ပျူတာအကောင့်ပေါ့ဟုတ်တယ်မအကျွေးဝယ်တယ်လीဘလူးစီယာအကျွေးဝယ်တာလဲ VPC VPC limited စီယာအကျွေးဝယ်တာဒါဆိုရှင်းတယ်ဒါဆိုရင် VPC အကောင့်ပေါ့ကျွန်တော်တို့ကပတ်စံပေးလို့ရှိရင်အကျွေးကိုပေးမှလား VPC ကိုပေးရမှာဟုတ်တယ်နော်စဉ်းစားကြည့်နော်ဒါအကျွေးကိုပေးတယ်ဆိုတာဘလူးကိုပေးလို့ပြန်ဖန်လဲမသိဘူးဟော VPC ကိုပေးတယ်ဆိုတာမှန်တာလीဒါအတိတ်ပဲတက်ရောက်တာလीဟုတ်ပြီနော်လာကြတော့ကျွန်တော်တို့ဒီ3ရက်နေ့မှာဆိုရင်အကောင့်နှစ်ခုဆွဲထုတ်ကြည့်တဲ့အခါမှာကွန်ပျူတာအကောင့်ရဲ့ BBC Limited အကောင့်ရဲ့ဟုတ်ပြီနော်အဲဒီကွန်ပျူတာအကောင့်နဲ့ထောင်ထားခြင်းမရှိသေးဘူးကွန်ပျူတာအကောင့်နှစ်ခုက BBC BBC အကောင့်ဟုတ်ပြီနော်အဲ့တော့ဒီ date description တွေကအမြဲတမ်းရေးရမှာလားဆိုတော့ဒီလိုကြီးလည်းမဟုတ်ပါဘူးเนาะအဲ့တော့ဆောင်းဝင်းမှဒါလေးတွေကเนาะဒါမေကွန်စာရွက်ပေါ်မှာတခါလဲရေးလာပြီဒါเนาะโอเคဒါဆိုပထမဆုံးအဆင့်ပြီးသွားပြီအကောင့်နှစ်ခုကွန်ပျူတာကိုဝင်လိုက်တယ် BBC စီကအကျွေးနဲ့ဝင်လိုက်တယ်ဒုတိယအဆင့်ကဘာကိုစဉ်းစားမလဲဆိုတော့အကောင့်ရဲ့ type ကိုစဉ်းစားမယ်ကွန်ပျူတာလုပ်ငန်းထဲမှာကွန်ပျူတာတွေရောက်လာပြီအဲ့ကွန်ပျူတာကိုဘာမှမလုပ်ဘဲနဲ့တနည်းတနည်းအလှကြည့်ခြင်းလဲကြည့်လို့ရတယ်ဟုတ်တယ်เนาะဒါမှမဟုတ်ရင်လည်းအဲကွန်ပျူတာကြီးကိုဖွင့်ပြီးတော့တုံးချင်ရင်လည်းတုံးလို့ရတယ်ကိုယ့်ရဲ့ right side မှာမရှိနေဘူးလားเนาะလုပ်ငန်းရဲ့ right side မှာရှိနေတာဖြစ်တဲ့အတွက်
กูว่า rise of control ยานี่เลย control ยานี่เลยกูรู้เช่นนั้นรู้ยานาเช่นเดียวกันที่คอมพิวเตอร์เราจะนั่งรู้ว่าบาลูพิมพ์เนี่ย access เอาไป VPC VPC เนี่ยจะนั่งจุยเวลามาบุลาจุยเวลาเนี่ยส่วนไอ้จุยมาเปลี่ยนไม่ยากเลยกูมา obligation ชีเลยเนาะ right ชีเดียวส่วน access obligation ชีเดียวส่วน VPC อ่ะบาปีรู้อะไรส่วน liability พี่มาบอกแต่พอบอกแล้วเนาะแล้วจะมาดูจุดนั้นที่ดูดีอาเซนปีว่าบีเอาละเนาะ account type ปีว่าบีคอมพิวเตอร์ก็ access VPC อ่ะ liability แต่ที่อาเซนอ่ะบ่าวสินามเนี่ยตัวยงลงงานเนี่ยมาคอมพิวเตอร์ได้วินาเนี่ยบ่บุล่าลงงานเนี่ยมาคอมพิวเตอร์ได้วินาแล้ว access บาปีรู้อะไรตัวอะไรนี่ access ตัวยังเดบิตคอมเพรสก็เลยเนาะ asset 2 อะไรสรเดบิตคอนเทนต์แล้วဒီဘက်က liability ကိုစဉ်းစားကြည့်အောင်ကိုကအကျွေးဝယ်ထားတော့ PNC အကျွေးတိုးမလာဘူးလားเนาะ PNC အကျွေးတိုးတာတော့ liability တိုးတယ်လေ liability တိုးရင် credit ပြီးပါပြီဟုတ်တယ်เนาะအဲဒါကျွန်တော်တိတ်လေးတက်လိုက်အဲ့တော့ဒီကွန်ပျူတာကိုဝယ်လိုက်တာက2083ဘယ်နှစ်ရက်နေ့လဲဆိုတော့ that July เนาะအဲ့လိုပဲဒီအကျွေးတွေပေါ်ပေါက်သွားတာကလည်း 20A3 တက်ချွန်ဒီကွန်ပျူတာထဲမှာဘယ်ကနေပြီးတော့ဝင်လာတာလဲ VPC ကနေပြီးတော့ဝင်လာတာ VPC ကဘာဖြစ်လို့ဒီမှာအကျွေးတွေပေါ်လာတာလဲ PC ကနေပြီးတော့ကွန်ပျူတာတွေဝင်လိုက်လို့ပြောရပြီဟုတ်တယ်နော်ဘာမှကြက်စရာမလိုဘူးโอเคအဲ့တော့ဒီနောက်ပိုင်း SCCN ဒါဟိုသင်ဒါတချို့ကျောင်းတော်တော်များများပေါ့နော်มาลงคันเจ้าหน้าจับคันได้แบบไม่ရှိโอเคเนาะด่า professional class ป่ะဟုတ်ป่ะเนาะเจ้าหน้าเซรันอ่องน่ะด่าเซรันอ่องตรงด่าอ่องกาซะนี่ป่ะเนาะเราตัดโหลตัดนี่แหละป่ะเนาะอะแล้วเจ้าหน้านี่อ่ะเนี่ยด่าเจอเซรันกะอัจฉิเนี่ยป่าเราเนาะหาอกอติหม่ำมั้ยบลูหม่ำมั้ยบลาหม่ำနိုင်มั้ยดีอ่ะเลเวล1มุโลด่าหม่ำနိုင်เลยเว้ยถ้าอ๋อเลเวล2ขึ้นโลหม่ำနိုင်เลยเว้ยถ้าอ๋อ3ดิ4ดิ CPA ดิ ACC ดิยောက်รู้ရှင်อะกองเนี่ยด่าดิเว้ยมันไม่ออกชีดิเมียอะกาวนี่บลูลุตั้วပြီးတော့အသေးမှတ်မယ်ဟုတ်ပြီเนาะအလားတမလို့ညာတပန်ထီယိုတေချာနားလဲခြင်းနဲ့ဆိုပြီးခြင်းနဲ့တက်ခြင်းနဲ့ဆိုလို့ရှိရင်ခုနကြောင့်ပြောတဲ့အစဉ်၄စဉ်ကိုပဲပိုင်အောင်လုပ်အလားအောင်ဆုံးဖြတ်တက်သွားပြီဆိုရင်ကြိုက်တဲ့အကောင့်လာခဲ့အကုန်ခွဲလို့ရတယ်ဟုတ်ပြီเนาะအကုန်တွင်းလို့ရတယ်ဒါဆိုရင်၃ရက်နေပြီးသွားပြီ၅ရက်နေကိုတွားမယ်ဘောတဲ့ဝယ်လိုက်တယ်ဖန်ကိုဝယ်အဲ့ဒီအတွက်ကိုချက်လက်မှတ်ပေးလိုက်တယ်ပိုတောင်းနဲ့ရှေ့ရပါကျလာမပေးလိုက်ရဲ့ကိုတော့နဲ့ရှိတာဒါက transition တစ်ခု transition တစ်ခုကိုအကောင်နှစ်ခုရအောင်ရှာရမယ်လို့ပြောထားတယ်။ဒါတို့ဒီကောင်စဉ်းစားကြည့် van ကိုဝယ်တယ်ဆိုတဲ့အတွက်သိကြတယ် van ကောင်။ဘာနဲ့ရှင်းလဲ။ချက်လက်မှတ်နဲ့ရှင်းတယ်။ချက်ဆိုလာက van ကနေတုံးတာလीဘန်မှာတုံးတာလीလာကြအောင်လို့နောက်တဲ့အကောင်တစ်ခုကဘာအကောင်လဲ။ van ကောင်။ရမယ်နော်။ဒါတို့ကျွန်တော်လိုအပ်တာက van အကောင်ရင် ban အကောင်။ van အကောင်ကဖွင့်လာခြင်းမရှိဘူး။ဘန်းကောင်ကတော့ဖွင့်ပြီးပါပြီဖွင့်ပြီးပါတဲ့အကောင်ကတော့ထပ်မဖွင့်တော့ဘူးလေအဲ့တော့ကျွန်တော်တို့ကဘာပဲဖွင့်တော့မှာလဲဆိုတော့ဘန်းအကောင်ကိုဖွင့်လိုက်တော့မယ်ဘန်းကောင်โอเคနော်โอเคဒါဆိုရင်ပထမအဆင့်ပြီးပါပြီဘန်းအကောင်ရဲ့နောက်ဘန်းအကောင်ရဲ့ဒုတိယအဆင့်ဒုတိယအဆင့်ကဘာလဲဆိုတော့ဒီအကောင့်တွေရဲ့တိုက်အမျိုးအစားတွေကိုကျွန်တော်တို့ဆုံးဖြတ်ရအောင်ဘန်ဆိုတာကเนาะလုပ်ငန်းဘက်ကကြည့်မယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့เนาะ right ထဲမှာရှိတဲ့အတွက်ဒီကောင်က access van လုပ်ငန်းထဲမှာကားဝင်လာတယ်လीကားကြီးဝင်လာတယ်လीကားကြီးဝင်လာတော့အကားကြီးကိုလှကြည့်မလားဟောရနော်ကိုစီးချင်းတက်စီးလိုက်တယ်မောင်းချင်းတက်မောင်းလိုက်တယ်ဒါတွေလीကိုမှကိုယ့်ရဲ့ right မရှိဘူးလားလာကြအောင်ဒီကအလားကြောင့်လို့ဒီ van ကလည်းပါပဲလေ access ပဲ van လည်း access van လည်း access ဒုတိယအဆင့်ပြီးပါအကောင့်တိုင်ရွေးပြီးပါပြီတတိယအဆင့်စဉ်းစားမယ်အတိုးရောစဉ်းစားမယ်တတိယအဆင့်ကနော်အဲ့တော့ personal value ဝယ်လိုက်တာဖြစ်တဲ့အတွက်လုပ်ငန်းထဲမှာကားတွေမများလာဘူးလားနော်စဉ်းစားကြည့်နော်လုပ်ငန်းမှာကားတွေများလာတော့ကားတွေများလာတယ်ဆိုတော့ asset တွေများလာတယ်လीအဆက်များရင် debit asset နည်းသွားတယ်ဆိုရင် credit ဟုတ်တယ်နော်အဲ့တော့ asset တွေဘယ်လောက်ကိုများလာလဲဆိုတော့6000နဲ့800ကိုများလာတယ် asset များတော့ debitတော့ဒီဘန်ဆိုတဲ့အဆက်ကြတော့ဘာဖြစ်ပါလဲယော့ပါတယ်ယော့ပါတယ်ဆိုတော့အဆက်ယော့ရင် ခ
credit อย่างเนาะโอเคพี่ก็มา date กูแทนมั้ย date ก็รอดีกองลงวาใน date กะเนาะจรเราเบนี่เลยซอ20 is 3เบนี่มาหลุดตาเลยซอ9เยจุลายมาหลุดตาโอเคเนาะ dateไงเอ๊ะจอยแล้วดีแบนเนี่ยมา900ถั่วตัวแล้วบลูจองแฟนจองเอ๊ะหลูเวแฟนนี่มาเดบิวินน่ะบลูจองเนี่ยแฟนจองกูก็ดีแบนญုံไปไล่ด่าดาเว้ยดามั้ยเนาะนาว600นี่กูตั้วมั้ยซูเดซัมออฟเดออฟฟิศแฟนเจอร์ออฟฟิศแฟนเจอร์ตะชู่ตะเลกูยองไปไล่เนาะซูดีเวพอร์เดบิสเนสบิสเนสตัวต้องหมวนอยู่ปอนเนาะအဲ့တော့ရောင်းလိုက်တာ for ဘယ်လောက်နဲ့ရောင်းလဲဆိုတော့450နဲ့ရောင်းလိုက်တယ်ဘလို့ရောင်းလဲဆိုတော့ on credit credit ဆိုတာအကျွေးเนาะအကျွေးရောင်းလိုက်တာဘလို့ရောင်းလဲဆိုတော့ debash and sam ကိုရယ်เนาะ debash and sam ကိုအသုံးမလို့တဲ့ office furniture တွေရောင်းလိုက်တယ်ညာမနော်သုံးလို့တဲ့ office furniture တွေရောင်းပလိုက်တယ်ဆိုတော့ကဟောပြီเนาะဒီ year transition တစ်ခုအဲ့ transition တစ်ခုထဲမှာကျွန်တော်အကောင့်ကနှစ်ခုရှာအဲ့တော့ office furniture တွေကိုရောင်းနေဆိုတာသိကြတယ် office furniture အကောင်အောင်တော့လိုတယ်ဟုတ်လားဒါကိုအကျွေးကို blue အကျွေးနဲ့ blue ကိုရောင်းလိုက်တာဒီ fashion sense ကိုရောင်းလိုက်တာနောက်ဒီ fashion sense စီကကျွန်တော်တို့ပတ်စံရစရာအကြောင်းရှိဘူးလားနော်အဲ့ဒါကြောင့်ဒီ fashion sense ဆိုတဲ့ account တစ်ခုလိုမယ်ဟုတ်ပြီနော်အဲ့တော့ office furniture account ကတော့ဒီမှာထောင်ထားပြီးသားရှိတယ် blue ကမရှိတာလည်းဆိုတော့ဒီ fashion sense ကမရှိတာဒါဆိုရင်ကျွန်တော်တို့ another account တစ်ခုထောင်မယ်b u s h bash and sand ก็ทอมีดากองเนาะทําทองเนาะเออมาทองอันนี้ได้กองสูงเนาะได้ทองมั้ยโอเคถ้าเกิดดุริยาเซ็นไปว่าพี่ดุริยาเซ็นก็as account type ရွေးရအောင် sorry ပထမဆင်းပြီးတာเนาะပထမဆင်းက2 account ကိုတက်မှတ်တယ်2 account ကကျွန်တော် office furniture မှာဈေးရင်းတွင်းမယ်ပေါ့เนาะပြီးလို့ရှိရင်နောက်တစ်နေရာပဲနေရာမှာတွင်းမယ်ဒီ budget ဆမ်းမှာဈေးရင်းတွင်းမယ်ပေါ့ဟုတ်ပြီเนาะဒါပထမဆင်းပြီးသွားပြီဒုတိယဆင်းကဘာကိုတက်မှတ်မလဲဆိုတော့ account type ကိုဆင်းလာမယ်အဲ့တော့ဒီ office furniture ဆိုတာလုပ်ငန်းထဲမှာရှိတဲ့ furniture တွေအလားတွေကရောင်းပလိုက်တယ်ဆိုတော့ဒီ furniture တွေတိုးဝမလားယော furniture တွေတိုးဝမလားယော်ဝမလားစဉ်းစားကြည့်ပေါ့เนาะယော်ဝမှာဟုတ်တယ်မလားเนาะအဲ့တော့ furniture တွေ sorry ကျွန်တော်ကတော့ရတယ်ပထမအဆင့်က account နှစ်ခု office furniture ရဲ့ debashan sign ရဲ့ဒုတိယအဆင့်က account ရဲ့ type เนาะအဲ့တော့ office furniture ဆိုတာလုပ်ငန်းရဲ့ right လုပ်ငန်း right ဖြစ်တဲ့အတွက်ဒီကောင်ကဘာလို့ပြောမလဲ asset ဆိုပြောမယ် now debashan signကျွန်တော်ကသူ့ကိုအကျွေးရောင်းလိုက်တာနိဟုတ်လားပတ်စံရရင်ကိုကရမှာလားသူကရမှာလားဟုတ်တယ်နော်အဲ့တော့ကိုကသူ့စီရနေပြီတော့ရစရာရှိနေတာမဟုတ်ဘူးလားကိုကသူ့ဘောမှာရစရာရှိနေတာကိုရ rise ရှိသူ့ဘောမှာရှိနေတယ်ဟုတ်တယ်နော်ကိုမှာ rise ရှိတယ်ကိုမှာ control ရှိတယ်နော်အဲ့ဒါမင်းငါ့ကိုပတ်စံပေးဆိုတော့တောင်းလို့ရလားမရဘူးလားရတာပေါ့နော်သူကကိုစီရအကျွေးယူရတာဟုတ်နော်အဲ့ဒါကြောင့်ကိုမှာ control ရှိတယ်ဒါကြောင့်ဒီ passion sound ကိုလည်းဘာထဲမှာထည့်ရမလဲ asset ထဲမှာထည့်ရမယ်ဒါတို့ဒုတိယဆင်ပြီးပါပြီoffice furniture ကလည်း assets debash and sand ကလည်း asset ပဲတတိယအဆင့် two york ဆင်ပါမယ် two york ကလုပ်ငန်းထဲမှာရှိတဲ့ office furniture တွေထွက်သွားတယ်ဆိုတော့ asset တွေယော့သွားမှာပေါ့ assets တွေယော့သွားရင် credit ညာရယ်နော်တော့ဒီ debash and sand စီကနေပေါ့ကျွန်တော်ကရစရာရှိနေတာလीအဲ့တော့သူ့ပုံမှာရစရာရှိတယ်ဆိုတော့နော်အခွင့်အရေးတွေများလာတယ်debit asset တို့ရင် debit asset တို့ရင် debit asset ရောရင် credit အဲ့တော့ date ကတော့ဘယ်နေ့လဲဆိုတော့20/3ရဲ့ရှင်းရနေဟော6ရက် July okay အဲ့တော့ဒီကောင်ကလည်းနော် 20/3 6ရက်July တော့ဒီမှာဖြစ်သွားတာဘလူးချောင်းနဲ့เนาะဘလူးချောင်းနဲ့ဆိုတော့ဒီ passion ဆန်းချောင်းဟုတ်တယ်เนาะဒီ passion ဆန်းကောင်းညွှန်းလဲရတယ်အဲအဲ့လိုပဲဒီ passion ဆန်းမှာဖြစ်သွားရဲဆိုတာကလည်းဘလူးချောင်းနဲ့ office
ฟันนิชาจังอ๋อตะบันดีอ่ะดีบัชันซ้ํามาเดบิออฟฟิศเฟอร์นิเจอร์มาเครดิตยาเลยเนาะดีบ่ะพี่เนาะ15เย15เยนี่มาบาบอกเลยซะไปแต่อะมาโอเวนทู BBC BBC โหเนี่ยปี้เสียอ่ะชื่อได้ประสันนี่ไปไล่บาดิเนี่ย1930โหบายเช็คบายไปเลยเช็คละมันเนี่ยเช็คละมันด้วยพี่ส่วนดาบาเลยบันมาต้องน่ะแล้วบันอกบรูไปเลย BBCအဲ့တော့ဘန်ကောင်းနဲ့ BBC ကောင်းအဲ့ကောင်းနှစ်ခုစလုံးကကျွန်တော်တို့မလုပ်ပြီးသားလဲဆိုဖွင့်ပြီးသားဟုတ်ပြီနော်ဒါဆိုရင်အကောင့် die ရွေးမယ်ဘန်ဆိုတာကကိုယ့်ရဲ့ asset ဖြစ်တဲ့အတွက်ဒါကဘန်က asset BBC ကကိုယ်ကပေးစရာရှိတာနေအဲ့တော့ဒီကောင်က liability ဒုတိယဆင်ပြီးသွားပြီအတိုးရောစဉ်းစားမယ်ကိုယ်ကပတ်စံပေးလိုက်တာလीပတ်စံပေးလိုက်တော့ကိုယ်မှာဘန်ကောင်းဆိုတဲ့ asset တွေယော့သွားမယ် asset တွေယော့သွားရင်credit 1710ဟုတ်လားကိုကအကျွေးတွေဆက်လိုက်ပြီလေအကျွေးတွေဆက်လိုက်တော့အဲ့အကျွေးတွေရှိနေလားရှိတော့ဘူးလေ library တွေနေဝါနေလား library နေဝါရင် library ယော့ဝါရင် debit ရမယ်နော်အလားကဘယ်နေလဲဆိုတော့20A3 နော် 20A3 ရဲ့ဘယ်နေရက်နေလဲဆိုတော့15ရက်ဇွန်လအဲ့လိုပဲအော်ကျွန်တော်ဒီဘန်ထဲမှာဘန်ထဲမှာ 20A3 ကတော့ရေးပြီးပါပြီเนาะရေးပြီးပါပြီဆိုတော့ကျွန်တော် 15 ရက်ဇွန်လပဲထည့်လိုက်တော့မယ်အဲ့တော့ဒီဘန်ထဲမှာထွက်သွားတာကဘယ်လိုကြောင်လဲဘယ်လိုကြောင်လဲ BBC အကောင့်ကြောင် BBC ပေါ့ညာနော်အဲ့တော့အဲ့ဒီမှာ BBC မှာ debit ထွက်သွားတာကဘယ်လိုကြောင်လဲဘန်ကြောင်โอเคဒါဆိုလို့ရှိရင်ကျွန်တော် 15 ရက်နေပြီးပါပြီနောက်23ရက်နေ့23ရက်နေ့ကဘာပြောလဲဆိုတော့ receipt တဲ့ amount due from debenture and sand ကိုတဲ့450ပိုင်းချက်လက်မှတ်နေရတယ်။ပတ်စံရပြီပေါ့နော်။ပတ်စံရတယ်ဆိုတော့ bank account check ဆိုတော့ bank account ဘလူးစီယာရတယ် debenture and sand debenture and sand စီယာရတယ်ဆိုတော့ဒါ debenture and sand account ရဲ့ bank account အကောင့်နှစ်ခုရပါပြီ။ခုနက debenture and sand ကကျွန်တော်တို့ asset လို့ပြောခဲ့တယ် bank ကလည်း asset ပေါ့နော်။ဒါဒုတိယဆင့်ပြီးပါပြီ account တိုင်းတရားစင်ဒိုးရောစဉ်းစားမယ်ပတ်စံနေဝင်လာတယ်ပေါ့ဘူးလားပတ်စံနေဝင်လာတော့ဘန်ထဲမှာတိုးလာမှာပေါ့နော်ဘန်ထဲမှာဘယ်လောက်တိုးလာမှာဆို450တိုးလာမယ်အဲ့တော့အဆက်တိုးရင် debit ဒီဘန်စံစီကနေပြီးတော့အကျွေးတွေရလိုက်ပြီလေအကျွေးတွေရလိုက်ပြီဆိုတော့ဒီအကျွေးတွေမရှိတော့ဘူးအဲ့တော့အဆက်စီရောသွားတယ်အဆက်တွေရောသွားရင် credit အဆက်တိုးရင် debit အဆက်ရောရင် creditโอเคအဲ့လားဘယ်နေ့မှာလောက်တာလဲဆိုတော့ 20A3 မှာလောက်တာဟုတ်เนาะ date အပြင်ဆိုလို့ရှိရင်တော့23ရက်ဂျွန်လပါဒီဘက်အစမ်းစီမှာဘာလို့ယော့ပါလဲပန်ကြောင်းယော့ပါလားဟုတ်မနော်အဲအဲ့လိုပဲပန်ထဲမှာတိုးလာတယ်ပန်ထဲမှာတိုးလာတယ်ဘာကြောင့်တိုးလာလဲဟာကျွန်တော်ဒီ6ရက်ဂျွန်လမှာเนาะဘလူးစီရလဲဒီ bad and sandဒီဘက်ဆန်ကြောင်းတို့လာတာပဲโอเคနောက်31ရက်နေ့31ရက်နေ့ကဘာပြောလဲဆိုတော့ board ဝယ်တယ်ပေါ့ machinery ကိုချက်လက်မှတ်နဲ့ဝယ်တယ်310ဒါဆိုအကောင့်နှစ်ခုယူရမယ် machine ဝယ်တယ်ဆိုတော့ machine account ချက်လက်မှတ်နဲ့ဝယ်ရဆိုတော့ bank account bank account ကဖွင့်ပြီးပါပြီဒါဆိုကျွန်တော် machine account ဖွင့်စရာလိုမယ်เนาะအဲ့တော့ machine account ကိုဖွင့်ရအောင်ပထမဆုံးပြီးပါပြီဒုတိယဆင်းကတိုက်မရှင်းတော့မရှင်းနေဝယ်လိုက်တယ်ဆိုတော့ကိုယ့်ရဲ့လုပ်ငန်းထဲမှာမရှင်းနေရောက်လာမယ်ဒါကိုယ့်ရဲ့ right of control ရှိပါပြီကိုတုံးနေတာတုံးလို့ရမယ်ဒါဆိုလို့ရှိရင်ဒီမရှင်းက access ဘန်ဆိုတာကလည်း access ပဲဟုတ်တယ်နော်ဒုတိယဆင်းပြီးပါပြီတတိယဆင်းကတိုးရော်စဉ်းစားမယ်ဘန်ဆိုတဲ့ access တွေဝယ်လိုက်တယ်ဆိုတော့ကိုယ့်ရဲ့ပတ်စံတွေထွက်သွားမှာလေဘန်ဆိုတဲ့ access တွေမှာပြောပါလေယော့သွားတယ် asset ယော့ရင် creditအဲ့ဒီမဲ့မရှင်းဆိုတဲ့ asset တွေကြတော့ဘာဖြစ်လာလဲတိုးလာတယ် asset တိုးရင် debit ညာရနော်အလားကဘယ်နေ့မှလောက်တာလဲဆိုတော့ 20A3 ရဲ့ 31st ဂျွန်လညာရနော်အဲ့တော့ဘန်ထဲမှာယော့သွားတာကလည်း 31st ဂျွန်လဘာလို့ယော့သွားလဲမရှင်းကြောင်းအဲ့လိုပဲ machine မှာတိုးလာတယ်ဘာလို့တိုးလာလဲ
ปันเนี่ยดูลาပြီးပါပြီ။ရတယ်နော်။အဲ့တော့ပြီးွားပြီဆိုတော့ကဒါကျွန်တော်တို့ဒါကတော့စီးရင်တွင်းတဲ့အပိုင်းပြီးွားပြီပေါ့လေ။ပြီးရင်ဘာလုပ်ရလဲဆိုတော့ဥပမာအပြည့်ဆိုရှင် boss ကပေးလိုက်မှာပေါ့နော်။ဒီလုပ်ငန်းမှာမတီးရင်ဒီငွေဘယ်လောက်ရှိလဲဆိုရှင်ကျွန်တော်ဒီအကောင့်ယူဒီတိုင်းထားတာလို့မရဘူး။နောက်အဲ့လိုပဲဘဏ်ထဲမှာပတ်စံဘယ်လောက်ရှိလဲလို့မေးလို့ရှင်ဘဏ်ထဲမှာကအခွင့်အရေးလည်းရှိတယ်အထွက်တွေလည်းရှိတယ်ဘယ်လောက်လက်ကျန်ရှိလို့ရှိမှန်းမသိဘူး။ဟုတ်ပြီနော်အဲ့ဒါကြောင့်ကျွန်တော်တို့ကစီးရင်တွင်ပြီးွားပြီဆိုလို့ရှိရင်နောက်တစ်စင်းရပါလို့ရလဲဆိုတော့စီးရင်တွေပိတ်ရတယ်ဟုတ်ပြီနော်အလားကို balance လုပ်မယ်ပေါ့လေအဲ့တော့ balance လုပ်မယ်ဆိုလို့ရှိရင်ဒီလိုမျိုးလေးနော်ဒါဒီအပေါ်ကိုနော်ဒါဒီ amount column ကိုပဲပိတ်မှာနော် amount column ကိုပဲပိတ်မယ်အပေါ်မှာမြင်းတစ်ချောင်းတားတယ်အောက်မှာမြင်းနှစ်ချောင်းပိတ်လိုက်တယ်မြင်းနှစ်ချောင်းပိတ်လိုက်တယ်ဆိုတော့ဒါအပီးပေါ့ဒီလိုပြောတာညာမနော်အဲ့တော့ account ကြီးအားလုံးကိုအဲ့လိုမျိုး amount column တွေအားလုံးကိုမြင်းနှစ်ချောင်းနဲ့အကုန်လိုက်ပိတ်တာဟုတ်ပြီနော်အဲ့ဒီမှာဘယ်လိုပိတ်မလဲ။ဟောဒီနားလေးသိချာမှန်းနော်။ဟောအကောင့်တွေကို balancing လုပ်တယ်လို့ခေါ်တယ်နော်။အကောင့်တွေကို balancing လုပ်တယ်ဆိုရင်ညာတဲ့ဘက်ကိုပေါင်းနည်းတဲ့ဘက်ကိုနှုတ်။ဟုတ်ပြီနော်။ပြန်ပြောမယ်။ balancing လုပ်ရင်ညာတဲ့ဘက်ကိုပေါင်းနည်းတဲ့ဘက်ကိုနှုတ်။ debit ညာရင် debit ကိုပေါင်းပေါ့။ credit ဘက်ကကောင်းတယ်နှုတ်။အဲဒီ credit ကများတယ်ဆိုရင် credit ဘက်ကကောင်းတယ်ကိုပေါင်း debit ဘက်ကိုနှုတ်ရမယ်နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ပေါင်းကြည့်ရအောင်ဒီမှာဆိုလို့ရှိရင် debit ဘက်မှာပါရှိနော် credit ဘက်မှာ6000နဲ့2000ရှိရင်နော် credit ကိုကျွန်တော်ကပေါင်းလိုက်ရောပေါင်းလိုက်တယ်နော်ဒီဘက်ကများလို့နော် credit ကများလို့အဲ့ဒီတိုင်းယူမယ်အဲ့ဒီတိုင်းယူမယ်နော်အဲ့ဒီတိုင်းယူလိုက်တယ်ပြီးရင် debit ဘက်နည်းတဲ့ဘက်ကိုနှုတ်ဆိုတော့နည်းတဲ့ဘက်မှာ0လေအဲ့တော့ကျွန်တော်ကဒီ6000 2000ထဲကနော်ဒီ6000 2000ထဲကနှုတ်เสียဘာမှမရှိဘူးလေဟုတ်တယ်မလားနော်နှုတ်เสียဘာမှမရှိဘူးဆိုတော့ balance ကဘယ်လောက်ကျန်လဲ6000 2000အလားကို closing balance ဆိုခေါ်တယ်ညာနော်အဲ closing balance ကဘယ်နေလဲဆိုတော့31ကျော်နိုင်ပေါ့အားတလိုက်ရနောက်ဆုံးရပေါ့ပြီးရင်အဲ closing balance ဆိုကျွန်တော်ကဘာပြန်လုပ်ရလဲဆိုတော့ပြန်ဆွဲရတယ်ကြောင်းမြန်ပြန်ဆွဲရဲဆိုတာကဒီကောင်က debit side မှာ debit side ဆိုကျွန်တော်ကဒီဘက် credit side ကိုကောင်းမယ်အဲ opening balance ဖြစ်သွားအောင်ဒီ line ဆိုတော့နောက်လာက august ပြင်မယ်အဲ့ဒါ amount ကဘယ်လောက်လဲဆိုတော့ဒီ green အောင်ကြောင်းမြန်ယူရတာเนาะ shutdown တော့နှုတ်လို့ရတာကိုယူရအောင် okay เนาะနောက်ကောင်တစ်ခုလုပ်ပြအောင်မယ် bank ကောင်ညာတဲ့ဘက်ကိုပေါင်းနေတဲ့ဘက်ကိုလုပ်မယ်။အခုဒီမှာ6000 2000ရှိတယ်။တော့ဒီဘက်မှာ1000ကျော်လေးပဲရှိတယ်။အဲ့တော့ညာတဲ့ဘက်ကိုပေါင်းမယ်။ပေါင်းလိုက်ပြီ။6450ရတယ်။အဲ့တော့ညာတဲ့ဘက်က debit ဆို debit ကိုဦးစားပြီးပေါင်းမယ်နော်။ပြီးလို့ရှိရင်အဲ့ဒီ amount တိုင်းကိုပြန်ပြီးမယ်။နေတဲ့ဘက်ကိုလုပ်မယ်။နေတဲ့ဘက်ကိုနှုတ်မယ်ဆိုတော့ဒီက6450တဲ့ကနှုတ်3900ကိုနှုတ်မယ်။9800ကိုနှုတ်မယ်။1910ကိုနှုတ်မယ်310ကိုနှုတ်လိုက်တော့ကျွန်တော်ဘယ်လောက်ကျန်လဲ46930ကျန်အေးအဲ့လိုနှုတ်လို့ကျန်တဲ့ဟာကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ closing balance စင်ပိတ်လက်ကျန်ပေါ့နော်စင်ပိတ်လက်ကျန်က31ကျော်လိုက်အဲဒီလိုတော့ဒီခါကျတော့ closing က credit side ပေါ်နေလေအဲ့ဒါဆိုကျွန်တော်ဘာပြန်လုပ်လဲ opening ကိုပြောင်းပြန်ဆွဲ opening balanceကို46 ဟို30ဟုတ်လားเนาะဟို31ကျွန်လိုက်ဆိုတော့ဒါက fast focus โอเคလားเนาะအဲနောက်တော့တစ်ခုထပ်ပြပြအောင်မယ်ညာရဲ့ဘက်ကိုပေါင်းနေတဲ့ဘက်ကိုနှုတ် office manager က debit က3900ရှိတယ် credit က450ရှိတယ်အဲ့တော့ debit ကများတယ်ညာရတယ်ပေါင်းလိုက်တယ်အဲ့တော့အဲဒီပေါင်းလို့ရတဲ့ဟာကိုဘက်ကိုလှမ်းယူတယ်ယူလိုက်ပြီးတော့နဲတဲ့ဘက်ကိုနှုတ်နှုတ်မယ်ဆိုတော့3900နှုတ်450နှုတ်လိုက်တော့ဒါတွေ့ရဲ့ balance အဲ့လို balance เนาะစီးရင်ပိတ်လက်ကျန်အောင်ဘာလို့ခေါ်လဲ closing balance ဆိုခေါ်တယ်ဒိတ်ကတော့ value တက်ပြီးမယ်နောက်တစ်လရဲ့နောက်ဆုံးရက်ပေါ့အဲ့ closing ကိုကျွန်တော်ဗာပြန်လုပ်ပြရမယ် opening ပြန်ဆွဲပြရမယ် closing ကဒီခါကျတော့ credit side အဲ့ဒါကိုကျွန်တော်ကဘာပြန်လုပ်လဲ debit side ကိုပြန်ပြောရမယ် fast august opening balance အဲ့ဒါဘယ်လောက်ကိုယူရမလဲဒီနှုတ်လို့ကျန်တဲ့ဟာလေးကိုယူရမယ်
เนี่ยส่วนใหญ่เจ้ามีดี closing อ่ะ debit channel ส่วนopening อ่ะ credit closing อ่ะ credit channel ส่วน opening อ่ะ debit อันนี้เจ้ามีอันนี้เป็นเนี่ยส่วนใหญ่ครับพี่น้องหน้าก่อนตะคูลงยาวไปหน้าก่อนตะคูกับดีมั้ยคอมพิวเตอร์คอมพิวเตอร์ส่วน debit ก็ 1,800 ชื่อเนาะแล้ว credit ก็ไม่ชื่อแล้วญาติเราป้องเนเล่บักกูตั้วหนุ๊ซื่อตู้มาหนุ๊เสียอ่ะเป็น0บ่มีบ่มีดีไดเมจแจนแจนเนี่ยเอาจะว่าบ่รู้ขอเลย closing balance เนาะ date ก็တော့30 July อดีตก็มาแล้ว closing อ่ะ credit channel แล้ว opening ก็เปลี่ยนซวยมั้ย opening เปลี่ยนซวยมั้ยဆိုတော့ first August เนาะ opening balance equal ဒါလေးကိုနိုင်ယူမယ်โอเคดาวโอเพนนิ่งแบลนซ์มั้ยยังมั้ยเนาะนาวกองตัวไปปะออกมั้ย PPC ญาเน่บักกูบองเน่เน่บักกูหนุ๊สุรอเดบิตแล 1,910 เครดิตแล 1,910 สุรอบาติดว่าบีดิกองอ่ะจี่ว่าบีจี่ว่าบีสุรอหนุ๊เสียมาไม่ชื่อก่อดาโอเคเนาะเรา closing เยลูไม่จั่นอูบ่ยังมั้ยเนาะแล้วส่วนนาวตัวกูอ่ะบันออกทับไปยามเดบิตก็9,400เครดิตมาบ่มาไม่ชื่อญาดาเน่ปိတ်เดไปပြီးတော့เน่တဲ့ဘက်ကိုနှုတ်တယ်နှုတ်လိုက်တော့ဒီ9,800တဲ့ကနှုတ်ဆရာမရှိဘူး0အဲ့ဒါကိုဘာလို့ခေါ်လဲ closing balance closing balance က30 July closing က credit ရောက်နေတယ်เนาะဒါဆို opening ကိုပြောင်းပြန်ပြန်ဆိုရင် first August မှာ opening balance equal 9,800ยามเนาะดีบองเนี่ยหาอยู่ล่ะหมูเนาะ closing เนี่ยอําอยู่ล่ะเนาะเราต้องตะคูไปยาออกมั้ยแล้วเดบิตก็เนี่ย450เครดิตก็แหละ450นึกเสียไม่ชื่อครับเนาะนาวกูดีมาเดบิตก็310เครดิตมาไม่ชื่อไม่ชื่อสุดแล้วดีไดแจงอยู่มั้ยถ้านึกไล่ดูบ่มาไม่ชื่อปอนเนาะ0အဲ့ဒါရင်ဘယ်လောက်ကျန်လဲ closing balance က310ကျန်တယ် 30 journaling ဟုတ်တယ်နော်အဲ့တော့ဒီကောင်က credit side ဖြစ်နေတော့ကျွန်တော်ဘာအောင်ပြန်ထုံးမယ် debit side ကိုပြန်ပြောင်းမယ်အဲ့တော့ first august နောက်တစ်လောက်ရောက်သွားတာပေါ့နော်အဲ့တော့ opening balance ဘယ်လောက်လဲဆိုတော့ဒီ closing ကိုနိုင်ယူပါမယ်နော်310 okay လားနော်ဒါဆိုကျွန်တော်ပိတ်เสียอ่ะไม่ရှိတော့ဟုတ်ပြီเนาะပိတ်เสียอ่ะไม่ရှိတော့โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီ asset ရှင်เนาะ liability ရယ် equity ရယ်စရင်တွင်းတာပြီးွားပြီပေါ့เนาะအဲ့တော့နောက်တစ်ခုထပ်ပြီးတော့သင်ကျင်တာကဘာလဲဆိုတော့ကိုတွင်းလိုက်တဲ့စရင်တွေပေါ့เนาะကိုတွင်းလိုက်တဲ့စရင်တွေကမှန်ရဲ့လားပေါ့ဟုတ်ပြီเนาะမှန်ရဲ့လားအခုကျွန်တော်ဒီအများကြီးတွင်းလိုက်တဲ့စရင်တွေအများကြီးတွင်းလိုက်စင်းနေအများကြီးတွင်းလိုက်တယ်တွင်းလိုက်တဲ့စရင်တွေကမှန်ရဲ့လားဆိုတာလေးကိုမသိချင်ဘူးလားဟုတ်တယ်เนาะဒါအကြမ်းမြင့်ပေါ့လေအကြမ်းမြင့်ပေါ့ဒါကျွန်တော်တို့မှန်တယ်မှားတယ်ဆိုတာလေးကိုဒါကျွန်တော်တို့အကြမ်းမြင့်သိဖို့အတွက်ကိုเนาะဒါကျွန်တော်တို့ကဘာလို့ကြည့်လို့ရလဲစစ်ကြည့်လို့ရတယ်အဲ့လောက်ဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့အဲ့လိုအကြမ်းမြင့်လေးစစ်တာเนาะအဲ့လိုအကြမ်းမြင့်လေးစစ်တာကိုဒါကျွန်တော်တို့ trial balance ဆိုခေါ်တယ်เนาะအဲ့တော့ကျွန်တော်ဒီ trial balanceเบนี่ကိုစစ်မှန်းလေဆိုတော့31 July မှာပါတယ်ဖြစ်နေ31 July မှာโอเคနော်အဲ့တော့အထရိုင်ဘယ်လန့်စ်မှာကျွန်တော်ဒီ debit side ခြံရှိမယ် credit side ခြံရှိမယ်ညာမနော်အဲ့တော့သူ့ထဲမှာဘာတွေထည့်မှာလဲဆိုတော့ကျွန်တော်တို့ခုနကဒီ closing ကနေပြီးတော့ openingပြန်ဆွဲထားတဲ့အမောင်းမျိုးထဲမှာဟုတ်ပြီနော်ပထမဆုံးကဘာအကောင့်လဲဆိုတော့ captain account နောက်တော့မှာ captain account ဆိုပြီးစာရောင်းရည်ရိုက်ပါတော့မယ် captain account နော်အဲ့ captain account ကကြည့်လိုက်ဒီမှာကြည့်လိုက်ကတဲ့ account ဘယ်မှာကျန်လဲဆိုတော့ opening က credit မှာကျန်တယ်တွေ့လားเนาะအဲ့ opening က credit မှာကျန်တယ်ဆိုရင်
กว่าไอ้เครดิตกูอยู่อ่ะไง 6,000 บาทอย่าเนาะ 6,000 บาทตัว31 July ดูပြောเลยဆိုပေမဲ့ကျွန်တော်တို့ first august ကိုယူပါမယ်เนาะ31 July နဲ့ first august အတူတူပဲ 6,000 โอเค capital account ပြီးတော့ဘာ account လဲ bank account เนาะအဲဒါဆိုရင်ကျွန်တော်ရဲ့ trial balance မှာနောက်ထပ် account name တစ်ခုပါ bank account bank account ကဘယ်ဘက်မှာကျန်လဲကြည့်ကြည့်လိုက်ကျွန်တော်တို့ရဲ့ bank account က opening balance ဒီမှာဟုတ်တယ်နော်ဘယ်လောက်ကျန်လဲဆိုတော့46930ဟုတ်လားနော်အဲ့တော့လိုင်းဒီ try balance ကိုဆွဲရတဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘာကိုကြည့်ရမှာလဲ opening balance ကိုကြည့်ပြီးတော့လိုက်ထည့်ရမှာရမှာနော်ဘာမှမကြောက် bank account ပြီးတော့နောက်တဲ့ account တစ်ခုက office furniture ဆိုလို့ရှိရင်အဲ့ကျွန်တော်တို့က office furniture account ဟုတ်လားနော် office furniture account office furniture account ကသူကဘယ် site မှာကျန်လဲကြည့်လိုက် office furniture debit မှာကျန်တာတွေ့လားနော် opening ကိုယူရယ်နော် debit okay office furniture ပြီးတော့ဘာ account လာလဲ office furniture လည်းပြီးတော့ computer account နော်အဲ computer က1930ကျန်တယ်အဲကျွန်တော်တို့ computer account ပါမယ်သူကဘယ်မှာကျန်လဲဆိုတော့คอมพิวเตอร์อะเคาท์ก็ดูแล้วแหละมาดิเนาะโอเพนนิ่งอยู่อ่ะมั้ยเนาะเอาคะแนนเซฟครับเนาะแล้วคอมพิวเตอร์ปีรอนอกเคาท์ตัวคู่อ่ะ BBC BBC อ่ะจริงๆแล้ว closing แล้วไม่ใช่ open แล้วไม่ใช่อะไรไม่แท้หรอกเนาะแล้วตัวก็บาอีกแหละแฟน9800ใช่มั้ยล่ะเนาะโอเพนนิ่งมา9800ใช่มั้ยแล้วเราก็อ่ะแฟนกอง opening อ่ะเบไซต์มาชื่อเลยสมมุติ debit ไซต์มาเนาะแฟนกอง opening ก็ debit ไซต์มาเจนไอ้ debit ก็อยู่เนาะแฟนกองปีวาบีแฟนกองปีวาบีสรแล้วบาก้องล่ะเนี่ยดีบัชชันดีบัชชันก็ opening แล้วไม่ชื่อ closing แล้วไม่ชื่อหรอกเนาะเอ้ยรอบต่อไปนี่แหละ machine อ่ะ opening เจนเนาะแล้วสิดูว่า machine กอง machine ก็เท่าไหร่เจนเลยสอ330เนาะ opening ก็อยู่อ่ะเนาะไอ้ closing อ่ะนี่พี่รอ opening ก็ซွဲไล่เลย opening ก็อยู่อ่ะเนาะ closing ก็นี่ opening ก็ซွဲไล่ได้อ่ะอยู่อ่ะโอเคถ้าสมมุติเราไม่ชื่อเนาะถ้าสมมุติเราก็บาโลจิไม่ได้เลยสรว่าดี debit อุษาริอกปองโอเคเนาะแล้วก็ credit หาริก็อกปองปองไล่တော့บาตั้วตุยอ่ะเนี่ยสรเราดี debit side เนี่ย credit side กันตู้นี่เนี่ยตุยล่ะเนาะအဲအဲ့လို debit side နဲ့ credit side နဲ့တူနေတယ်ဆိုရင်ကျွန်တော်တို့စည်းင်းတွင်းတာတွေဟာအကြမ်းပြင်းရတော့ဖြင့်နိုင်သွားပြီလို့ပြောတာ ਨੇ တူတူပဲဒါနော်အဲ့လိုမျိုးလုပ်ကြည့်တာကိုဘာလို့ခေါ်လဲဆိုတော့ trial balance လုပ်တယ်လို့ခေါ်တယ်ရမယ်နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ chapter မှာပေါ့လေကျွန်တော်တို့ဒီ asset liability capital စည်းင်းတွင်းတာတွေကိုပြောပြီးသွားပြီ balance ဘယ်လိုလုပ်လဲဆိုတာပြောပြီးသွားပြီ trial balance ဘယ်လိုဆွဲလဲဆိုတာကိုပြောပြီးသွားပြီဟုတ်ပြီနော်အဲ့တော့ knockout 2.2 တပုံရှိမယ်နော်အဲ့တော့ 2.2 ကဒီအတိုင်းပဲနော်ကျွန်တော်အင်စာလုပ်ပြီးဟုတ်ပြီနော်ပြီးရင်ထပ်ပြီးနော်